ချင်းပြည်နယ်ရဲ့နေဆက်ကုန်သွယ်ရေးလမ်းမဖြစ်တဲ့ရီတီးတိန်ကာလမှာမိုးရင်းကာလဖြစ်တာကြောင့်လမ်းမအချို့သွားလာရခက်ခဲနေပြီး7ဘင်းက12ဘင်းကတွေသွားလာမှုကိုပိတ်ထားတယ်လို့သိရပါတယ်။ရီခေါ်တာကလေးကာလမှာ7ဘင်းက12ဘင်းကများကိုသွားလာရန်အတွက်ကန့်သတ်ထားပြီး6ဘင်းကများကိုလည်း16တန်ထက်ပိုတဲ့ကုန်များကိုမန်းဆောင်တရမှာကုန်ပစ္စည်းများကိုကဲယူပြီးမှသွားကြရတာဖြစ်တယ်လို့ရီခေါ်တာမျိုးကိုကုန်သီးတင်ပို့တဲ့ကုန်ကားမောင်းသူတဦးကအခုလိုပြောပါတယ်လားကတော့မိုးရွာရင်တော့အဲကွန်ကရစ်ကွေးတွေကချော်တယ်တက်လို့မရဘူးကြည့်ရများကိုဟုတ်တယ်ဗျမနေ့နေ့လဲဆိုညနေပေါ့၄နိုင်လောက်ဘလို့လဲဆိုတော့ तू อ่ะမယုံနိုင်ဘူးယုံရလားပေါ့ယုံဆန်းကြည့်မရတဲ့ကောင်ဘေးကတ်ထားနောက်တစည်းတန်းနောက်တစည်းပြန်ဆန်းယုံပေါ့အဲမိုးကမတိတ်ဘူးဖြစ်နေတာရွာလိုက်ဟိုလိုဖြစ်လိုက်ရွာလိုက်ဆဲလိုက်ရွာလာလိုက်ပြန်ဖြစ်လိုက်အဲ့လိုဖြစ်နေကြမိုးကကျွန်တော်တို့တစ်တဲ့ဟုံးကလည်းကားစည်းပိတ်တယ်ကျွန်တော်ကလည်းဘလို့ကားပိတ်တယ်ပါကြောင့်တိတ်မတင်နေဘူးကျွန်တော်ဗီဒီယိုရိုက်ရတော့ရှိတယ်အများကြီးကြည့်ရကျွန်တော်ဒီမှာမက်ဆန်ဂျာကနေဟုတ်ပြီကျွန်တော်ခဏလေးပတ်တန်ထည့်ပြီးပို့ပေးလိုက်မယ်၄၅ခုလောက်ပို့ပေးလိုက်မယ်ဒီမန်ဆောင်အပ်တဲ့ဆဲမှာပဲမန်ဆောင်အပ်တဲ့ဆဲရဲ့စီးလေကွေးရဲ့တာယာကုန်းကတည့်ရဲ့ဟုတ်ကူစီးလေကွေးပေါ့အဲတာယာကုန်းဟိုဘက်တည့်ရဲ့မန်ဆောင်အပ်တဲ့ဆင်းပေါ့ဟုတ်အဲ့ဒါဆိုရင်အဝအဓိကတော့မန်ဆောင်အပ်တဲ့ဆင်းလည်းကွန်ကရစ်ခင်းတဲ့နေရာဒီမှာပဲချော်တာပါဟုတ်အဲ့ဒါဟိုတလုံးကပါတရူကားလေးပါတရူကားလေးကျသွားတဲ့ပုံကြီးတစ်ပါးပြန်လုံတော့ဝင်သွားတဲ့ကွေးလေအဲ့ဒီအဲ့ဒါကွေးရဲ့တပီတော့အဲ့လမ်တန်ရောက်ခံနေတင်ဆိုင်ကုန်းကွေးရဲ့ဒါပါပဲရီခေါ်တာကလေးမျိုးကားလိုက်မှာကားစရာတူကလမ်းဆုံဆုံကမန်ဆောင်အတက်စင်းရဲ့တွေးလေခွေရဲ့တာယာကုန်းအတက်တွေဖြစ်တယ်လို့ပြောပါရယ်ကားလမ်းချော်တဲ့နေရာတွေမှာခက်ခက်ခဲခဲမောင်းနေရလေးရှိပြီးရီတီးတိန်လမ်းဟာအတက်စင်းကြီးချင်းအကွေးကောက်များခြင်းကြောင့်ပွင့်လင်းရာသီတွေမှာတော့မကြာခဏရင်ကျောက်ထဲထိုးချမှုတွေဖြစ်ပေါ်လေးရှိတယ်လို့သိရပါရယ်ကလေးမျိုးမှတဆင်းအိန္ဒိယမြန်မာနယ်စပ်ရီခေါ်တာမျိုးကိုနယ်စပ်ကုန်သွယ်ရေးမှတဆင်းကုန်သီးအိမ်များတင်ပို့နေပြီးပုံမှန်တင်ပို့မှုရှိနေတယ်လို့ကုန်သည်တအူးကပြောပါရယ်ရီခေါ်တာကလေးမျိုးကားလမ်းမှာရီခေါ်တာတီးတိန်လမ်းမိုင်းသားလင်းသွားလာရခက်ခဲပြီးအဲ့ဒီလမ်းကိုအိန္ဒိယနိုင်ငံရဲ့အကူအညီနဲ့ပြုပြင်မယ်ဆိုတဲ့သတင်းများထွက်ပေါ်နေတာဟာနှစ်အနည်းငယ်ကြာလာပြီးဖြစ်ပါတယ်